လပဦးဟာဘာလို့နယူကာဆယ်ကိုရှုံးခဲ့ရတာလဲအဖြေကရိုးရှင်းပါတယ်ဒီစနစ်မရှိတဲ့ကစားပုံဘာဖြစ်ချင်မှမသိတဲ့ကစားခွက်အရန်ကစားသမားတွေရဲ့ခြေစွမ်းကိုမယုံရဲတဲ့နီးပြရဲ့တရေဘောကြောင့်နဲ့ဆုံးဖြတ်ချက်တွေကြောင့်ပဲလပဦးအသင်းဟာနယူကာဆယ်ကိုရှုံးခဲ့တာပဲဖြစ်ပါတယ်ဒါကတော့ရိုးရှင်းပါတယ်လပဦးအသင်းဟာပြီးခဲ့တဲ့ PSG အသင်းနဲ့ UEFA ချန်ပီယံလိရှုံးထွက်ပွဲစဉ်မှာမိနစ်120အထိတောင်ကစားခဲ့ရပါတယ်ဒါပေမဲ့လည်းနီးပြအာနက်စလော့က PSG အသင်းကလူစင်းအတိုင်းပဲသုံးဆိုင်နဲ့လူထုတ်ခဲ့ပါတယ်။ဒါဟာနီးပြအာနက်စလော့အတွက်မဟာအမားကြီးပါပဲ။ကစားသမားတွေဟာပွဲပတ်နေပြီးတက်ကြွကြွမစော့နိုင်ခဲ့ပါဘူး။မကလက်အရက်စတာနဲ့ဗန်ဘတ်ဆိုရင်ပိုလို့တောင်တိတာပါတယ်။ပွဲပတ်နေပြီးခံစစ်ရောတိုက်စစ်မှာပါလိုက်ပါကစားနိုင်ခြင်းမရှိပါဘူး။အသင်းရဲ့ကစားကွက်တိဆောက်မှုပိုင်းမှာအားနည်းနေပြီးလောအားလုံးကျဆင်းနေလို့နယူကာဆယ်အသင်းကွင်းလင်ဟာမိနစ်တိုင်းမှာအသာရနေတာပဲဖြစ်ပါတယ်။ပိုဆိုးတာကတော့မိုဟာမက်ဆာလက်ပါပဲ။ရက်ချီသိန်းနဲ့ပွဲစဉ်မှာလည်းခြေစွမ်းပြောင်းနေတဲ့အပြင်ပွဲပန်းနေလို့အခုပွဲမှာဘယ်ရောက်နေလဲမသိအောင်ကိုပြောင်းနေခဲ့ပါတယ်။တိုက်စစ်မှု6ရောက်ရှိပေမဲ့လို့တိုက်စစ်မှု6ရောက်ရှိပေမဲ့လို့အလဲကျမသုံးပဲကောင်းတဲ့လူတွေပဲအမျက်သုံးပြီးသူတို့ကိုအနာမပေးတဲ့အပြင်အရန်ကစားသမားတွေကိုလည်းအလဲကျသုံးနိုင်အောင်မလုပ်နိုင်ခဲ့ပါဘူး။အဲ့ဒီအတွက်လပဦးဟာပေးဆက်မှုကြီးမားခဲ့ပါတယ်။ခြေစားနဲ့ဒါဝင်နူးနက်ကိုအလဲကျသုံးခဲ့တင်တာပါ။ခြေစားကပွဲထောက်ကင်တာရရင်ဒါဝင်နူးနက်ထက်ပိုမညံ့ပါဘူး။ခြေစားကတောင်ပန်နေရအပြင်တိုက်စစ်နေရမှာပါစွက်ကစားနိုင်ပါတယ်။ဒါပေမဲ့လည်းဒီကိုဂျိုတာကိုဦးစားပေးသုံးခဲ့ပြီးခြေစားကိုပွဲပြီးကန်ဒီမှာထည့်ခဲ့တဲ့နီးပြအာနက်စလော့ကိုနားလည်လို့မရပါဘူး။ဝင်းလက်မှာကာတစ်ဂျုံနဲ့အီလီယော့အန်ဒိုတို့ကိုပွဲချောင်းတဲ့အချိန်အလဲကျမသုံးပဲမကလေးအရက်စတာဆော့ဘော့စလိုင်းဂါဗလန်ဘတ်တို့ကိုပဲစက်တိုက်သုံးခဲ့ပါတယ်။အဲ့ဒီအတွက်ဂျိုးဆက်ကတော့အရေးကြီးတဲ့ပွဲတွေမှာလူကောင်းတွေကကွက်ပတ်နေပြီးဘာမှမလုပ်ပြနိုင်ခဲ့တာပါပဲ။ကွင်းလယ်ကလည်းဒီလူတွေကြီးပဲစက်တိုက်သုံးနေတော့လောအားနှောင်းကြတာနဲ့ခံစစ်ကဖိခံရတော့တာပါပဲ။လပဦးသိန်းဟာအကြီးအကျယ်ပွဲပတ်နေချိန်ကာယနဲ့လောက်အားကိုအားပြုကစားတဲ့အသင်းနဲ့တွေ့တဲ့အခါဒလက်ဆက်အဖိခံရတာပါပဲ။ပရီးမီးယားလိဒုတိယအကျော့မှာလပဦးသိန်းကနိုင်တယ်ဆိုတာလူကောင်းတွေပွဲအရက်မပန်းသေးလို့ပါ။ကပန်ဘက်ဆိုရင်ပွဲပန်းနေပြီးခြေသက်မပြတာအတော်ကြာနေပါပြီ။ဒါပေမဲ့လည်းနီးပြအာနက်စလော့ကသူ့ကိုပဲစက်တိုက်သုံးနေခဲ့ပါတယ်။တကယ်တော့အရန်လူစင်းမတောင့်တင်းတာထက်နီးပြအာနက်စလော့ကလူအလဲကျမသုံးခဲ့လို့ပွဲပန်းတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ဆောင်းသမန်နဲ့ပွဲစဉ်မှာဆိုရင်လည်းကွင်းလယ်ကိုအန်ဒိုကာတစ်ဂျုံအီလီယောတို့နဲ့ပွဲထွက်ကစားပြီးတိုက်စစ်ကိုခြေစားနူးနဲ့ဆလိုက်တို့နဲ့ကစားခဲ့ရင်တော့အနိုင်ရနိုင်ပါတယ်။ခံစစ်ကစားသမား2ယောက်ဆိုရင်ဂန်တီစကလေးကစက်တိုက်သူတို့ကြီးပဲကစားခဲ့ရတာပဲဖြစ်ပါတယ်။ကိုနာတေးကတန်ရာရရင်ခဏတော့နားရပါသေးတယ်။ဗန်နိုင်ဆိုရင်တပွဲမှကိုမှမနားရသေးပါဘူး။ FA ကထွက်ရတဲ့ပွဲပဲနားရသေးတယ်လို့တောင်ပြောလို့ရနိုင်ပါတယ်။နီးပြအာနက်စလော့ကကြောက်အားကြီးပြီးအလဲကျကစားသမားတွေကိုမတုံးရဲခဲ့ပါဘူး။ကစားသမားတွေကိုအလဲကျမတုံးရဲခဲ့တာကအရင်ကစားသမားတွေအတွက်တော်လေးကိုမှနစ်နာနေပါတယ်။အထူးသဖြင့် KSA အန်ဒိုနဲ့အီလီယောတို့ကပုံမနစ်နာတယ်လို့ပြောလို့ရပါတယ်။နီးပြအာနက်စလော့ကကစားသမားတွေတန်ရာရနဲအောင်စိတ်မှန်တတ်ပေမဲ့ပွဲမပန်းအောင်အလဲကျသုံးတတ်ဖို့တော့လိုအပ်နေပါတယ်။ဒီနေ့ကစားသွားတာဆိုရင် PSG နဲ့ပွဲထက်တောင်ခြေစွမ်းကစုပ်ပြန်နေပါသေးတယ်။ဒါတွေကပွဲပန်းတဲ့ရလဒ်ပါပဲ။ PSG အသင်းနဲ့မိနစ်120ကစားခဲ့ရတယ်။ဒဏ်ရာရနဲတယ်ဆိုပေမဲ့လို့ဂျူဝယ်တွေကိုပြင်းပြင်းထန်ထန်မလေးချင်းတယ်လို့ပွဲထဲမှာလည်းဂျူဝယ်တွေကအားနည်းနေခဲ့ပါတယ်။ရလဒ်ကတော့ဘောလုံးရှင်လက်ခံတာတို့ဘောလုံးရှင်နူးတာတို့ဆိုရင်ကိုယ့်ဘက်ကမရတာတွေများနေတာသက်သေပါပဲ။ဒုတိယရာသီကကတည်းက defensive shape ကလည်းအားနည်းနေတာအရင်တည်တာနေပါတယ်။နီးပြအာနက်စလော့ဟာပြိုင်ပွဲဆောင်ပွဲပန်းတဲ့အတွေ့အကြုံကိုဖီယင်တို့မှာမရှိခဲ့တဲ့ပုံပါပဲ။ဒီပွဲမှာကျွန်တော်အသနာဆုံးကစားသမားကတော့ KSA ပါပဲ။ပွဲထောက်ခံရတဲ့အချိန်တိုင်းမှာအသင်းအတွက်အစွမ်းကုန်ပိတ်ဆက်ကစားပြီးအခုပွဲမှာလည်းတကိုးသွင်းယူပေးခဲ့ပါတယ်။တကယ်ဆို KSA ကိုနူးနက်နဲ့ဒီယေဂိုဂျိုတာတို့ထက်ပိုပြီးဦးစားပေးသုံးသင့်နေပါပြီ။